Shaba Madan Rigu, Mietishu Jinduyani, the channel will like and subscribe Lopi, Abi Tishu Nagaru, Facebook Maro, Reality Show Page Ma, like and follow Lopi, Abi Tishu Nagaru. မြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲတည်ရှိခြင်းသူများအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်လို့Facebook မှာတော့reality show page မှာlike and follow လုပ်ပြီးအားပေးကြည့်ရှုနိုင်ပါတယ်။
Burma နိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲကြည့်ရှုခြင်းသူများအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအပေးကြည့်ရှုနိုင်တယ်လို့ Facebook မှာတော့ reality show page မှာ like and follow လုပ်ပြီးအပေးကြည့်ရှုနိုင်ပါတယ်